ဟိုဘက်ကစကားအရဆိုတော့ဗျာဟိုမှလှကျူထန်းတာတို့အဲ့ဒါမှကြံရစ်လွမ်းကြံခဲ့တာတို့အဲ့ဒါမျိုးတွေပေါ့ကိုကိုယ်တိုင်လည်းအဲ့လိုမျိုးရိုက်ရတာကိုလည်းပူသဘောကျတယ်တခြင်းတစ်ပုတ်ရိုက်ပြီးဆိုလို့ရှိရင်နောက်ဆုံးအဲမှမင်းသမီးကထားသွားတယ်ပေါ့နော်ကောင်မလေးထားသွားတယ်ပေါ့အဲ့ဒါမျိုးတွေပေါ့အပြင်မှာတော့ကိုကထားတာသွားတာများတာပေါ့ကြောင်မပြင်းနဲ့ကျွန်တော်မတူဘူးအဲ့တော့အကောင်းဆုံးပြောင်းသုံးဆောင်တာကျောင်းတက်လို့ရှင်တော့မင်းကျောင်းကဟိုဘာလောက်တက်ရတော့10လောက်တက်ရတော့3လတရားလောက်ပြောင်းလူပညာဆိုတာကျွန်တော်တို့ဟိုရှေ့ဟိုလူကြီးဆရာသမားကြီးပြောခဲ့ဆိုလူပညာဆိုတာအမြင့်ကိုအလျားလိုက်ကူးနေတယ်လို့ပဲဟဲ့လားပညာဆိုတာကတော့ဘယ်တော့မှပြီးဆုံးမှာမဟုတ်သိသွားသည့်တိုင်အောင်တော့မှဒီလူပညာဆိုတဲ့ဒီလေလာသိယူမှုဟာကြီးကဘယ်တော့မှပြီးဆုံးမှာမဟုတ်โอเคมิงลาวะเออดาก็เราพวกเราดาตะรินจุอคตันยาและนีลาอยู่ดา2สินในใต้เลยสู้จิ๊บออโตบา73เนี่ยสู้ยุชินนี่อูเลยดา2สินในใต้จิ๊บနေได้นี่ဖြစ်တယ်นะดาဒီနေ့တော့46เจ๋งမြောက်ပေါ့ตะจี้ปุซอပဲเออกูเราดาการวะลาบิวยเนี่ยลาลาจ๋าပါဟုတ်အဲ့လိုကိုကိုတော့အဲ့လိုမတတ်မှာပါဟိုတောင်တောင်တော့ဟိုအပူပင်ဆိုတော့အများကြီးရှိကြပါတယ်ဒါပေမဲ့အဲ့တမှာပါတက်နိုင်ဆုံးကတော့အပူပင်တန်းနိုင်တွေ့ကင်းအောင်ပဲအခုကိုငြိမ်းအောင်နေတဲ့နေချင်းတဲ့ပေါ့မပေါ့လေအဲ့တော့ဟိုရှိပါတယ်ဟိုတီးတီးတသာကြီးအားပေးကြတယ်ကျွန်တော်တို့အဲ့လိုကဟိုဥမာဥဆိုရှယ်မီဒီယာတွေတို့ဒါဟိုမပွင့်ဟိုမရှိသေးတဲ့အခါမျိုးတွေကြတော့အပြင်မှာအဲသူတို့ကြိုက်နေတဲ့အမှုပညာရှင်တယောက်တို့လို့ရှိရင်ဟိုအုပ်ဝော်တောင်းနေအားပေးကြတဲ့ဟိုအချိန်အဲ့အချိန်တွေတော့အဲ့လိုကြုံခဲ့ရတာပေါ့လွမ်းမိပါတယ်လွမ်းမိပါတယ်ဒီဘက်ခင်းနေတော့တော်တော်များတော့ကွာသွားကြတာပေါ့ဟုတ်ခင်းနေအညီပေါ့ခေကနေအဲတိုးတက်ပြောင်းလဲနေဆိုတော့အဲခေကိုအမိတက်နိုင်ဆိုကျွန်တော်တို့သရုပ်ဆောင်တွေကတော့ဟိုခင်းနေကိုအမိလိုက်ပြီးလေ့လာနေရတော့ပေါ့ဒါမှသာလင်အဝင်ကြကြဖြစ်မယ်ဟိုကဒီဘက်ရှေ့ဟိုဘက်ခေတုံးကဇိုဘက်ခေလျောက်ဒီဘက်ခေပြောင်းလဲလာတော့2000နောက်ပိုင်း2000ခုနှစ်နောက်ပိုင်းဒီဘက်ပြောင်းလဲလာတယ်အဲပြောင်းလဲတဲ့နောက်ပိုင်းမှာဝဇအစအဲဟိုကွာလေးထိုးရိုးရိုးသွားနေလို့မရဘူး။ညီလေးခင်လူငယ်တွေဘာဝိလဲဆိုတော့လေ့လာ။ဒါပေမဲ့ဟိုကို့အသက်ရွယ်နဲ့ကိုလိုက်ညီတဲ့ကြိုက်ရောလိုက်ရောညီတွေတဲ့ဝိစားလဲဖြစ်အောင်ပေါ့နော်။အပြောအဆိုအနေထိုင်ရစားအကုန်လုံးကိုဒီဘက်ခေထဲကိုရောက်လာအောင်ပေါ့။အဲလိုက်ပြီးတော့လေ့လာရတာပေါ့။လေ့လာပြီးအဲ့ဒီတိုင်းဟိုအဲ့ရွေ့ရွေ့တဲ့တိုင်းကိုလည်းလိုက်ရွေ့ရတာပေါ့။အေးတော်တော်များဟုတ်တယ်။အဲ့မေးကုန်းမေးတာလည်းဟိုဘာဖြစ်ပါလဲ။အဲဂိုင်ဒါတော်တော်များတော့အဲဘယ်လိုပြောမလဲ။ဟိုဘက်ကစကားအရဆိုတော့ဗျာဟိုမှာလှေကျူထန်းတာတို့အဲ့ဒါမှာကြံရစ်လွမ်းကြံခဲ့တာတို့အဲ့ဒါမျိုးပေါ့ကိုကိုယ်တိုင်လည်းအဲ့လိုမျိုးရိုက်ရတာကိုလည်းပူသဘောကျတယ်တခြင်းတစ်ပုတ်ရိုက်ပြီးဆိုလို့ရှိရင်နောက်ဆုံးအဲမှာမင်းသမီးကထားသွားတယ်ပေါ့နော်ကောင်မလေးထားသွားတယ်ပေါ့အဲ့ဒါမျိုးတွေပေါ့အဲကြိုက်တာတော်တော်များလမ်းဟားပြီးဆိုတာနဲ့အဲ့အခန်းကတော့မပန်းဖြစ်ထည့်ရိုက်တာများတယ်အဲ့လိုတွေရိုက်ခဲ့ရတာရှိတယ်အဲ့ဒါလည်းဘယ်လိုပြောကိုကိုယ်တိုင်လည်းကြိုက်လို့လည်းဖြစ်ကောင်းဖြစ်မှာပေါ့လေအဲ့အကြောင်းတွေပေါ့ပြန်မလဲတန်လို့ကြံခဲ့ကြံခဲ့ကြံခဲ့ကောင်းကြံခဲ့နိုင်တာပေါ့အပြင်မှာတော့ကိုကထားတာသွားတာများတာပေါ့ကြောင်းမပြင်းနဲ့ကြောင်းမတူဘူးအဲ့တော့အကောင်းဆုံးပြောင်းသုံးဆောင်တာပြန်မှာဘယ်လောက်ထားခဲ့လဲအဲအင်းကြောင်းတက်တယ်အောင်ကြောင်းတက်လို့ရှင်တော့မင်းကြောင်းကဟိုဘာလောက်တက်ရတော့10လောက်လောက်တက်ရတော့3လတရားလောက်ပြောင်းအဲရှိမှာပေါ့လေအဲရပြောလို့ရှင်အရင်မိမသိပြဿနာတက်မှာပေါ့မင်းကကိုနဲ့လုပ်ခဲ့တဲ့အဲတရားနဲ့အမှုပညာရှင်တွေဟိုတရုတ်ဆောင်တွေတော်များဒီလိုပဲရှိခဲ့ကြမှာပေါ့အခုတချို့တွေအများကြီးရှိပါတယ်နော်အဲဟိုတချို့ဟိုရာနိုးပြည့်တော်ဟိုကျင်းနေမှုဆိုတာအမှုပညာနဲ့ပတ်သက်ပြီးတော့ဟိုကိုတရုတ်ဆောင်နဲ့ဟိုအတတ်ပညာပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးတော့ဟိုကျင်းနေမှုကတော့မရှိသေးပါဘူးအော်အမှုပညာဆိုတာကျွန်တော်တို့ဟိုရှေ့ဟိုလူကြီးဆရာသမားကြီးပြောခဲ့ဆိုအမှုပညာဆိုတာအမြင့်ကိုအလျားလိုက်ကူးနေတယ်လို့ပဲဟဲ့လားပညာဆိုတာကတော့ဘယ်တော့မှပြီးဆုံးမှာမဟုတ်ဘူးသိသွားသည့်တိုင်အောင်တော့မှဒီအမှုပညာဆိုတဲ့ဒီလေ့လာသင်ယူမှုဟာကြီးကဘယ်တော့မှပြီးဆုံးမှာမဟုတ်ဘူးအဲ့တော့ကျွန်တော်တို့ကလေ့လာသင်ယူရင်းနဲ့ပဲဒီအမှုပညာလောကကိုဖြတ်သန်းနေကြအောင်ပါပဲလေဆိုတော့အရင်ခေတ်တည်းကဒီချိန်ထိအောင်ဆိုတော့ဆိုတော့ဟိုဟိုဆိုကိုပြောသလိုပဲခစ်ကာလလိုက်ရွေရောတဲ့အတိုင်းမှာအဲ့ဟိုကိုဘလို့ရေစီကြောင်းနှမ်းမှာဘလို့ဘလို့မျောမလဲနောက်တစ်ခုကအမှုပညာဆိုတာဟိုလုံနေတာအောင်မြင်မှုဆိုတာဟိုလွယ်တယ်လို့ပြောလို့လည်းရနိုင်တယ်လို့နောက်
ไอ้อောင်မြင်เนี่ยไอ้อไดนาตะคูบลาที่หูยีชีหูบลาที่หูตั้วနိုင်มั้ยเลยဆိုတော့ဟာနောက်နောက်ဆုံးဒီဘောဘောไดนาဘောအဲ့ဒါတော့ဘူးရေးကြည့်ပါတယ်အဲ့ကြောင့်မို့ကိုကလည်းခင်းနေလဲမပြတ်အောင်နောက်ဒီဘက်ဟူလူမူရေးလူမူရေးအစပေါ့เนาะအစစာရရအကုန်လုံးနဲ့လက်လျောညီစီပြအောင်အစဉ်ပြအောင်ဟူထိမ့်ပြီးတော့ထိမ့်ပြီးတော့လုံနေရတာဗောလေတခါကျတော့ကိုဟိုမလုံချင်တာရှိတယ်နောက်ဥမာငွေကြီးအပိုင်းတိုင်းတာရအခုတည်းမကြံတာရှိမယ်အမှုပညာကြံတယ်ဒါမျိုးတွေပေါ့ဟိုဟိုဘယ်လိုပြောအပေးယူပုံစံမျိုးတွေတွားနေရတာဗောရင်ခဲ့တော့ဆိုတခါလေကျတော့ကိုလုံချင်တာဟိုလုံခဲ့တာဗောတခါလေကိုဖီးလာတဲ့ဟာမျိုးဟိုခံစားမှုဦးစားပေးလုံလိုက်တဲ့ဟာတွေချို့တခါကျတော့ဒီအသက်ရွယ်ရောက်မှပြန်စင်စားသူဟာတွေကပြန်သုံးတာချို့ဟာတွေဒါတွေကငါမှားသွားတယ်ဆိုတာမျိုးတွေရှိခဲ့တာပေါ့အဲ့တော့ဆိုတော့ငွေကြီးဆိုတာတကူအမှုပညာလုတ်ချင်တဲ့ဟာတကူဟိုလုတ်ဖိလိုက်တာကွာနောက်လှည့်မကြည့်တဲ့ဟာမျိုးတွေလုတ်လိုက်တာအဲ့ဒါမျိုးတွေရှိခဲ့တာပေါ့ဟိုအမှုပညာအပေါ်မှာဟိုရိုးရိုးသားနဲ့ရိုးသားတဲ့စိတ်နဲ့ချစ်တဲ့အတွက်ကြောင့်ဦးချင်းကြီးလည်းကိုလျှောက်တဲ့လမ်းကိုလည်းကျင့်တတ်တယ်တော်တော်ကျင်နေပါတယ်ဒီအမှုပညာနဲ့ပတ်သက်ပြီးတော့ကိုကူးချိန်ကြီးလုံနေရတော့နောက်ဟိုအသက်ကြီးရထီးတယ်ဒီလုံနေပဲအသက်မိုးပန်းချောင်းပြုတ်ပြီးသွားနေမှာဆိုတော့လေအများကြီးကျင်နေတယ်ဇာလန်တွေတော်တော်များလဲအဲရိုက်တာထပ်ရိုက်နေပါတယ်အဲ့တော့ထွက်လာတဲ့ကားမှတို့များလဲအားပေးနေပရိသတ်တွေလဲအခုချိန်ဒီအားပေးတဲ့အတွက်လဲကျေးဇူးအများကြီးတင်ပါတယ်အဲ့တော့ထွက်လာမဲ့ကားတွေတော်များလဲဆက်ပြီးအားပေးပါအောင်လို့ကျွန်တော်ပြောချင်ပါကျေးဇူးအများကြီးတင်ပါတယ်